အားလုံးပဲမင်္ဂလာပါ ဒီနေ့ဗီဒီယိုဖိုင်လေးကတော့ဒီကိုရီးယားမှာနေနေတဲ့ပေါ့နော်နိုင်ငံခြားသားတွေအနေနဲ့ဂျပန်နိုင်ငံကိုအလဲသွားရှင်နေဆိုလို့ရှိရင်ကိုရီးယားမှာရှိတဲ့ဂျပန်တန်ရုံမှာဗီဇာကိုဘယ်လိုမျိုးခြောက်ထားလို့ရလဲဆိုတဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုဖိုင်လေးကကြည့်လို့ရှိရင်လေဒီဂျပန်နိုင်ငံမှာရှိတဲ့ပေါ့နော်ကိုရဲ့ဒီစိတ်မျိုးသားချင်းစီကိုသွားပြီးတော့လဲပတ်ချင်တဲ့ဒီကိုရီးယားမှာရှိနေတဲ့ဒီမြန်မာလူမျိုးတယောက်ကနေမှာပေါ့နော်ဗီဇာဘယ်လိုမျိုးခြောက်ထားလို့ရလဲဆိုတဲ့ပတ်သက်ပြီးတော့ပြောပြပေးပါအောင်ဆိုပြီးတော့မေးမြန်းလာတာဖြစ်လို့တင်ပေးလိုက်တာဖြစ်ပါတယ်။ဒီအခုနောက်ပိုင်းမှာကြည့်လို့ရှိရင်ဒီမြန်မာနိုင်ငံနေပေါ့နော်ဒီဂျပန်မှာသွားပြီးတော့အလုပ်လုပ်တဲ့သူတွေလည်းများတယ်ပြီးရခါကျလို့ရှိရင်ဒီတောင်းတတဲ့သူတွေလည်းများတယ်ပေါ့နော်အဲ့ခါမျိုးမှာကျလို့ရှိရင်ကိုကကိုရီးယားမှာရောက်နေတယ်ကိုရဲ့ဒီမိတ်ဆွေတွေပြီးလို့ရှိရင်ဆွေမျိုးသားချင်းတွေကဂျပန်နိုင်ငံမှာရှိနေတယ်ဆိုလို့ရှိရင်ဒီဂျပန်နဲ့ကိုရီးယားနဲ့ကနီးလဲနီးတဲ့အခါကျတော့ပေါ့နော်ကိုကဒီကိုရီးယားမှာရှိတဲ့ဂျပန်တန်ရုံမှာဗီဇာကိုလွယ်လွယ်ကူကူလျှောက်ထားပြီးတော့တွားရောက်လဲပတ်လို့ရပါတယ်ဒါမှမဟုတ်ပေါ့နော်ဒီကိုရီးယားမှာရောက်နေစဉ်တောတွင်းမှာဂျပန်နဲ့အရင်နီးတဲ့အခါကျတော့ဂျပန်ကိုသွားပြီးတော့လဲပတ်ချင်တယ်ဆိုလို့ရှိရင်လဲဒီဆွေမျိုးသားချင်းမရှိဘဲနဲ့ပေါ့နော်ကိုကိုဒီတိုင်းမဲ့သွားပြီးလဲပတ်ချင်တယ်ဆိုလို့ရှိရင်လဲဒီကိုရီးယားမှာရှိတဲ့ဒီဂျပန်တန်ရုံမှာဗီဇာကိုလွယ်လွယ်ကူကူလျှောက်ထားပြီးတော့တွားရောက်လဲပတ်နိုင်ပါတယ်ကျွန်မကိုယ်တိုင်ကြလို့ရှင်လဲပေါ့နော်ဒီဂျပန်နိုင်ငံကိုဒီ2020ခုနှစ်ကတခါပြီးရဲ့ခါကြလို့ရှင်2019လား2018လားမသိဘူးပေါ့နော်အဲအဲ့တုန်းကတခါဒီနှစ်ခေါက်ပေါ့နော်ဂျပန်ကနှစ်ခေါက်သွားပြီးတော့လဲပတ်ဖို့ရဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဂျပန်ဗီဇာလျှောက်ရတာကဒီမကက်ခဲဘူးလို့ပဲပြောချင်ပါတယ်ဒါပေမဲ့လက်တလုံးမှာကြလို့ရှင်ရင်ဒီကိုရိုနာအခြေအနေကြောင့်ပေါ့နော်ဒီဂျပန်တန်ရုံကကြလို့ရှင်ရင်ဒီဂျပန်ဗီဇာကိုကိုယ်တိုင်လာပြီးလျှောက်ထားတာကိုတော့ယာယီပိတ်ထားပါတယ်ဒီဂျပန်ဗီဇာကိုပေါ့နော်အခုကာလမှာလျှောက်ချင်တယ်ဆိုလို့ရှင်တော့ဒီဗီဇာလျှောက်ပေးတဲ့အေဂျင့်ရှိတယ်ပေါ့နော်အဲအေဂျင့်ကနေတဆင့်ကိုကဒီဂျပန်ဗီဇာကိုလျှောက်ထားလို့ရပါတယ်ဒီဗီဇာလျှောက်ဖို့အတွက်လိုအပ်တဲ့စာရွက်စာတမ်းတွေကိုတော့ဒါပြင်ဆင်ပြီးတော့ဒီလျှောက်ထားမှာဖြစ်ပါတယ်တချို့တွေကကြလို့ရှင်ကိုကဒီမှာ E9 နဲ့ရောက်နေတယ်ပေါ့နော်ဒီဂျပန်ဗီဇာလျှောက်လို့ရပါမလားဆိုပြီးတော့ဒီမေးမြန်းလာရရှိပါတယ်ဒီဂျပန်တန်ရုံ website မှာကျွန်မဝင်ပြီးတော့စစ်ကြည့်တဲ့ခါကျတော့ဒီကိုရီးယားမှာဒီပေါ့နော်ကာလရှည်ဗီဇာပေါ့နော်장기체류ဗီဇာနဲ့ဟိုနေထိုင်နေတဲ့သူတွေဆိုလို့ရှင်ရင်သူကဒီကိုရီးယားမှာရှည်ဂျပန်တန်ရုံမှာဂျပန်ဗီဇာကိုလျှောက်ထားလို့ရတယ်လို့ရေးသားထားပါတယ်ဒီ E9 ရကျလို့ရှင်လေဒီကာလရှည်ဗီဇာပေါ့နော်ဒီ장기체류ဗီဇာထဲမှာပါဝင်တာဖြစ်တဲ့အတွက်ကြောင့်မို့လို့လျှောက်ထားလို့ရမယ်လို့ထင်ပါတယ်ဒါပေမဲ့ဒီဗီဇာထုတ်ပေးတာမထုတ်ပေးတာကျလို့ရှင်ရင်ကိုယ့်ရဲ့အချက်လက်ပေါ်မှာမူတည်ပြီးတော့ဒါတန်ရုံကဆုံးဖြတ်မှာပေါ့နော်အဲဒါကြောင့်မို့လို့ဒီဗီဇာလျှောက်ဖို့စိတ်ဝင်စားတဲ့သူတွေဆိုလို့ရှင်တော့အခုဗီဒီယိုဖိုင်ထဲမှာပြောသွားတယ်ဒီစာရွက်စာတမ်းတွေကိုပြင်ဆင်ပြီးတော့ပေါ့နော်အခုလက်တလုံးဆိုလို့ရှိရင်တော့ဒီ agent ကနေတဆင်းလျှောက်ရမှာပေါ့နော်ဒီ covid အခြေအနေငြိမ်သွားပြီပြီးလို့ရှိရင် corona အခြေအနေငြိမ်သွားပြီဆိုလို့ရှိရင်တော့ကိုယ်တိုင်ဒီကိုရီးယားမှာရှိတဲ့ဂျပန်တန်ရုံမှာသွားပြီးတော့လျှောက်ထားလို့ရမှာဖြစ်ပါတယ်ဒီကိုရီးယားနေပေါ့နော်ဂျပန်ဗီဇာလျှောက်ထားဖို့အတွက်ကျမတို့ဒီကိုရီးယားရဲ့ဂျပန်တန်ရုံ website ကိုအရင်ဆုံးဝင်ကြည့်ကြည့်အောင်နော်ဒါကတော့ကိုရီးယားရဲ့ဂျပန်တန်ရုံ website ပဲဖြစ်ပါတယ်ကျမတို့အရင်ဆုံးပေါ့နော်ဒီတန်ရုံလိပ်စာကိုတစ်ချက်ကြည့်ကြည့်အောင်ပါတန်ရုံလိပ်စာကကျလို့ရှိရင်ဒီထေဆောက်ကွမ်းအန်းနဲ့ဆိုတာကိုနှိပ်လို့ရှိရင်ရပါတယ်နှိပ်လိုက်တဲ့အခါကျလို့ရှိရင်ဒါဒီမှာပေါ့နော်ဒီ Embassy of Japan ရှိမယ် Public Information and Culture Center ရှိမယ်ကျမတို့ကကျလို့ရှိရင် Visa Section ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ Counselor Section မှာကြည့်ရမှာပေါ့နော် Counselor Section မှာကြည့်မယ်ဆိုလို့ရှိရင်သူရဲ့လိပ်စာကဒီ Seoul ထပြောရှိ Jongno-gu Yulgong-no Yuk လို့ရှိရင် Twin Tower A-dong Patchen ဆိုပြီးတော့ရေးထားတာကိုတည့်ရမှာဖြစ်ပါတယ်ဒီ Twin Tower ကဒီ A-dong B-dong ဆိုပြီးရှိတယ်ပေါ့နော်အဲ့ခါမှာကျလို့ရှိရင်တော့ဒီ A-dong ပြီးတဲ့ခါကျလို့ရှိရင်ဒီ Patchen ဆိုလို့ရှိရင်ရှစ်လွာပေါ့နော်ပြီးတဲ့ခါလိပ်စာအသေးစိတ်ကကျရင်တော့ဒီမှာအောက်မှာမြေပုံနဲ့ပြထားသည်အဲ့ဒါဆိုကျမတို့ကြည့်လိုက်တဲ့ခါကျလို့ရှိရင်ဒီမှာဒီနန်းတော်ကိုမြင်ရမှာဖြစ်ပါတယ်ဂျုံဘူးနန်းတော်ပေါ့နော်ဒီဂျုံဘူးနန်းတော်နဲ့တော့မျက်နှာချင်းဆိုင်မှာရှိတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဒီတန်ရုံကိုသွားချင်တယ်ဆိုလို့ရှိရင်ဘူတာအနေနဲ့ကဒီ line ကဒီဟွာခေါင်းဟမွန်းဘူတာပေါ့နော်အဲဒီဟာကိုအသုံးပြုလို့ရတယ်လို့ဒါမှမဟုတ်လို့ရှိရင်ဒီအန်ဂူပေါ့နော်အင်စာတုံးကိုသွားတဲ့ဖက်ပေါ့နော်ဘူတာကိုအသုံးပြုလို့ရပါတယ်အဲ့ပြီးလို့ရှိရင်ဒီတော့ကြီးဂျုံကဘူတာအနေနဲ့ပြထားပေါ့နော်ကျမတို့တော်တော်များများကဒီ intro မှာနေတဲ့သူတွေကကျလို့ရှိရင်ဒီ line tick ကိုအသုံးပြုတာများတယ်ပေါ့နော်အဲ့ခါမှာကျလို့ရှိရင်ဒီဂျုံကစတေရှင်ဒီထွက်ပေါက်နှစ်ကနေတက်တဲထွက်ပြီးရခါကြလို့ရှိရင်သူကဒီဖဲဘက်ကိုချိုးရမှာပေါ့နော်ဒီနန်းတော်ဘက်ကိုချိုးရမှာဆိုတဲ့ခါကြအကောင်းဆုံးကြလို့ရှိရင်ဒီနန်းတော်ဆိုတဲ့လိပ်စာကိုရိုက်ရိုက်ပြီးတဲ့ခါကြလို့ရှိရင်ဒီနန်းတော်နဲ့မျက်နှာချင်းဆိုင်မှာရှိတဲ့ဒီ twin tower ပေါ့နော်ဒါ A ဒုံး B ဒုံးရှိတယ်ကျမတို့ဒီ A မှာဒီရှစ်လွာကိုသွားလို့ရှိရင်ရပါတယ်ဒါပေမဲ့ဟိုကျမရှိမှာပြောခဲ့တယ်လို့ပဲပေါ့နော်အခုလက်ရှိကြလို့ရှိရင်ဒီကိုရိုနာအခြေအနေကြောင့်မို့လို့ဂျပန်တန်ရုံကတော့ဒီ visa ကိုကိုယ်တိုင်လာပြီးတော့လျှောက်ထားတာကိုလက်မခံသေးပါဘူးပေါ့နော်ကျမဒီ10နှစ်တည်းမှာသွားခဲ့တယ်ကျွန်တော်ကျွန်မကိုယ်တိုင်ဗီဇာကိုသွားပြီးတော့လျှောက်ခဲ့တာပါအခုကကျွန်တော်ရှိရင်တော့ဒီလက်တလုံးမှာဒီလျှောက်ချင်တဲ့သူတွေဆိုလို့ရှိရင်တော့ဒီ agent ကနေတဆင်သွားရမယ်လို့ထင်ပါတယ်ဒါကတော့ဒီဂျပန်တန်ရုံလိပ်စာပဲဖြစ်ပါတယ်ဂျပန်တန်ရုံလိပ်စာကဒီအပေါ်မှာဆိုလို့ရှိရင်ဒါဟိုတက္ကစီစီးသွားမယ်ဆိုလို့ရှိရင်တက္ကစီသမားကိုဒီလိပ်စာကိုပြောလို့ရတယ်လို့တက္ကစီမဟုတ်ဘူးဆိုလို့ရှိရင်ရထားနဲ့သွားမယ်ဆိုလို့ရှိရင်လည်းအခုဒီအောက်မှာပြထားတယ်ပေါ့နော်ဒီမြေပုံလေးကိုကြည့်ပြီးတော့သွားလို့ရှိရင်ရပါတယ်ဒီဖုန်းနံပါတ်ကကျွန်တော်ရှိရင်ဒီ
มาจะเป็นตัวยงสตูเลียมฟงนั่นแหละปะเนาะที่ตรงนี้เนี่ยคนตรงกูมีคนทางเลียพี่เด็กเขาจะรู้ตรงนี้เนี่ยคนตรงเช้าเช้างาชิดที่สุดเลยฟงนั่นแหละกูสรุปเชียร์ยาวเลยผู้จะมาจีนนี่เลยปะเนาะที่จะเป็นตัวยงเว็บไซต์กูเป็นล่าจีนในสรุปเชียร์ยังตัวยงเลขาอู้จะมาดีวิดีโอไฟล์เอามาจะมาเทปีทาร์เลยดีเลขาอู้ทาร์ไรเยชินในสรุปเชียร์ยังเลขานั่นแหละก็ KR.EMB วิลเชนเทชปะเนาะวิลเชนญี่ปุ่น JAPAN.go.jp ဆိုတဲ့ website ကိုဝင်လာလို့ရှင်ရပါတယ်အဲဆိုလို့ရှင်ကျွန်မအခုကြည့်နေတဲ့ဒီ screen မျိုးကိုအတူတူမြင်ရမှာဖြစ်ပါတယ်ကျွန်မတို့ဒီတန်ယုံလိပ်စာကိုကြည့်ပြီးသွားပြီဆိုတဲ့အခါကျလို့ရှင်တော့ဒီမှာ visa ကိုကျွန်မတို့ရှောက်ထားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ visa မိရုံးစာဆိုတာရှိပါတယ်ကျွန်မအဲ့ဒါလေးနှိပ်လိုက်ပါမယ်နှိပ်ပြီးသွားတဲ့အခါကျလို့ရှင်ကျွန်မတို့ဒီကကိုဆင်းကြည့်မယ်ဆိုလို့ရှင်တော့ဒီမှာ visa ဆိုပြီးတော့ရှိပါတယ်ရှင်းချောင်းအနေဆိုပြီးတော့ဒီမှာစလုံးလေးရှိပါတယ်ကျွန်မတို့ဒီရှင်းချောင်းအနေရဲ့ဘေးမှာတော့ဒီယောဂီတွေကတော့အပြောင်လေးပေါ်နေတယ်ပေါ့နော်ကျွန်မအဲ့ဒါလေးနှိပ်လိုက်ပါရှင်းချောင်းအနေကျလို့ရှင်ဒီရှောက်ထားတဲ့ဒီ procedure တွေပေါ့နော်ရှောက်ထားမယ်ရှောက်ထားလို့ရှင်လိုအပ်မယ်ကိုလောက်ဆောင်မယ်အစ်စ်နေတော့ပြောမှာပေါ့နော်ဆိုရင်ကျမတို့အဲ့အစ်စ်နေကိုကြည့်ကျင်တာဖြစ်တဲ့ကြောင့်မလို့ဒီယောဂီတွေဆိုတော့ကျမနှိပ်လိုက်မယ်နှိပ်ပြီးသွားတဲ့ခါကျလို့ရှင်တော့ဒီမှာပေါ့နော်လိုအပ်မယ်အစ်စ်တော့ဒီမှာသူလမ်းညွန်ထားတဲ့အစ်စ်6ဆင့်ရှိရပေါ့နော်ကျမဒီနံပါတ်1အစ်စ်ကိုနှိပ်လိုက်တာနဲ့ဒီပိုင်းနဲ့တော့အောက်ကအစ်စ်နေပါတော့တခါတည်းကုန်ပြပြီးမှာအဲ့ဆိုရင်ကျမနှိပ်လိုက်တယ်နှိပ်လိုက်တဲ့ခါကျလို့ရှင်ဒီနံပါတ်1ကကျလို့ရှင်တော့စာချုပ်ရှင်းချောင်းဟတ်စီနမ်စာရန်ပေါ့နော်အဲ့ကျလို့ရှင်ဒါဗီဇာလျှောက်ထားလို့ရတဲ့သူဖြစ်ပါတယ်ကျမတို့ကကျလို့ရှင်ကိုရီးယားမှာနေထိုင်နေတဲ့နိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာရှိတဲ့ဂျူဟန်ဂူဂင်အီဝဲဟန်ဂူချေဒီဝဲဝဲဂူဂင်ဆိုတော့ကျမတို့ကြည့်လို့ရှင်ရပါတယ်ဒီမှာဆိုရင်တော့အနီရောင်လေးနှစ်ခုဘလိုင်းတာထားရှိပါတယ်ပထမတစ်ခုကကျလို့ရှင်ခြုံရှိကိုချန်기체제에관한체류자격을갖고있는경우에한해서တော့ဒီ정식으로ဆိုလို့ရှင်ဒီတရားဝင်ပေါ့เนาะဒီ장기체제ဆိုလို့ရှင်ကာလရှည်အားဖြင့်ဒီ체류자격ဆိုနေထိုင်ခွင့်ပေါ့เนาะနေထိုင်ခွင့်ကို갖고있는경우에한해서ဒီရရှိထားတဲ့အခြေအနေမျိုးအဲ့လိုတူတွေဆိုရင်ရှောက်ထားလို့ရတယ်ပြီးတဲ့ခါကျလို့ရှင်ဒီနောက်တစ်ခွကျလို့ရှင်장기체제관한체류자격을갖고있지않는외국인은원칙적으로당관에서사전신청을할수없지만ဒီဒုတိယရေးထားတဲ့ဥစ္စာကျလို့ရှင်ဒီကာလရှည်ပေါ့เนาะဒီဗီဇာကိုမကင်ထားတဲ့သူတွေကကျလို့ရှင်ဒီပုံမှန်အဖြစ်ပေါ့เนาะသူတို့ရဲ့ဒီပုံမှန်ဒီနီးစနစ်အရဆိုလို့ရှင်ဒီကိုရီးယားမှာရှိတဲ့ဂျပန်တန်ယုံမှာရှောက်ထားလို့မရဘူးပေါ့เนาะဒါပေမဲ့လေအင်ဒိုဆန်ရဲ့ယူနာခိတာတူပြောရန်စာချုပ်ကြီးအစ်စမြောင်းပေါ့တော့အင်ဒိုဆန်ဆိုလို့ရှင်လူသားချင်းစာနာထောက်ထားမှုအရာပါဒါမှမဟုတ်ရှင်တခြားပေါ့เนาะဒီအကြောင်းရင်းရှိတယ်ဆိုလို့ရှင်သူကဒီရှောက်ထားလို့ရတယ်ဆိုပြီးတော့ရေးသားထားဖြစ်ပါတယ်အဲကြောင့်မလို့ဒီကျွန်မရှေ့မှာပြောခဲ့တာဟာတချို့တွေကဒီ E9 ပေါ့เนาะ E9 နေကဒီဂျပန်ဗီဇာရှောက်လို့ရမလားဆိုပြီးကျွန်မကိုတက်တက်မေးလာရှင်ကျွန်မကိုယ်တိုင်လည်းဒီ E9 တော့အမှန်တကယ်မလျှောက်ဘူးဟိုကျမကနေတဲ့ဗီဇာကကျလို့ရှိတခြားဗီဇာပေါ့နော်ဒါပေမဲ့လေတော်ဒီမှာဒီဘူခမရောဒီကိုရီးယားမှာပေါ့နော်ဒီကာလာရှေဗီဇာနဲ့နေထိုင်နေတဲ့နိုင်ငံသားဆိုရင်တော့ရှောက်လို့ရတယ်ဆိုပြီးတော့ရေးသားထားဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဂျပန်သွားဖို့လိုအပ်တဲ့သူတွေဆိုလို့ရှိရင်တော့ရှောက်ထားကြည့်နိုင်နေပေါ့နော်နံပါတ်1ကကျလို့ရှိရင်ဒီခွန်ဟာခွန်ခွန်ပေါ့နော်ဒါကကျလို့ရှိရင်ဒီကောင်ဆလာဆက်ရှင်ဒီဂျပန်တန်ယုံရဲ့ကောင်ဆလာဆက်ရှင်ကတော့ဆိုးမှာပဲရှိတာမဟုတ်ဘူးပူဆတ်မှာလည်းရှိတယ်ပြီးချေဂျူမှာလည်းရှိတယ်ပေါ့နော်အဲဆိုရင်ဟိုဆိုင်ရာဆိုင်ရာတွေကဒီဆိုးမှာလည်းရှောက်ဆိုးနဲ့ဆိုင်လို့ရှိရင်ဆိုးမှာရှောက်ပေါ့နော်ပူဆတ်နဲ့ဆိုင်နေနေရာတဲ့ချေပူဆတ်မှာရှောက်မယ်ချေဂျူကကျလို့ရှိရင်ချေဂျူမှာရှောက်လို့ရတယ်ဆိုတဲ့အကြောင်းတော်တော်များများကတော့ဒီဆိုးနဲ့ပဲဆိုင်ကြမှာပေါ့เนาะအဲဆိုလို့ရှိရင်ဆိုးမှာလာပြီးတော့ရှောက်လို့ရှိရင်ရပါတယ်ဒီပူဆန်ကကြက်လို့ရှိရင်ဒီပူဆန်ရှိမယ်ပြီးလို့ရှိရင်ထဲကူရှိမယ်ဥလ်ဆန်ရှိမယ်ပြီးကျောင်းဆန်နမ်ဒိုပြီးကျောင်းဆန်ဖူတူပေါ့နော်အဲ့ဒီပိုင်းသူရဲ့ပူဆန်မှာရှောက်ပေါ့ချေဂျူကကြက်လို့ရှိရင်တော့ရှင်းပါတယ်ဒီချေဂျူမှာနေတဲ့သူရဲ့ချေဂျူမှာချေဂျူရဲ့ပေါ့နော်ဒီကောင်ဆလာဆက်ရှင်မှာရှောက်လို့ရှိရင်ရပါတယ်ရှင်းချုံရှိကန်ကကြက်လို့ရှိရင်ဒီရှောက်ထားလို့ရတဲ့အချိန်ပေါ့နော်အဲ့ဒါကြက်လို့ရှိရင်မနက်9နာရီခွဲရနေ17ခွဲတိတခါရှောက်လို့ရမယ်ပြီးလို့ရှိရင်ထမင်းစားနားရတယ်ပေါ့နော်ပြီးလို့ရှိရင်တနာရီခွဲနေညနေ4နာရီတိရှောက်လို့ရပါတယ်ဒါကတော့တန်ယုံနေအလုပ်လုပ်တဲ့အချိန်တိုင်းပဲဖြစ်ပါတယ်စာချုပ်ဖိုင်ကုပ်ကကြလို့ရှိရင်သူကဒီပုံမှန်အားဖြင့်ပေါ့နော်ဒီသူတို့တောင်းတဲ့စာရွက်စာတမ်းတွေအကုန်ပြည့်စုံပေးပြီးသွားပြီဆိုလို့ရှိရင်ဒီစာရွက်လက်ခံလိုက်တဲ့နေ့ကနေစပြီးတော့ဒီတရက်ကြာလို့ရှိရင်သူကဗီဇာရပါတယ်တခါတလေပေါ့နော်ဒီဟိုထုတ်ပြောဗီဇာပေါ့အထူးဗီဇာပါညာလျှောက်တဲ့သူတွေကကြလို့ရှိရင်သူကဒီဂျပန်နိုင်ငံမှာရှိတဲ့သူတို့ဒီမူဖာပေါ့နော်အဲ့ဒီပို့ပြီးတော့စစ်စေးရရှိတဲ့ကြောင့်မလို့အချိန်တော့အနည်းငယ်ပို့ကြတဲ့တာမျိုးရှိပါတယ်ကျမသွားခဲ့တုန်းကပေါ့နော်ကျမဒီ visit ဗီဇာပဲလျှောက်တာဆိုတော့ဒီနေ့လျှောက်တယ်ဆိုလို့ရှိရင်တရက်ကြာတဲ့ခါကျကျမဗီဇာရရတယ်ပေါ့နော်အဲ့လောက်ကြီးကြီးမကြပါဘူးပြီးလို့ရှိရင်လျှောက်ရလဲလွယ်တယ်ပေါ့နော်နောက်တစ်ခုကကြက်လို့ရှိရင်စူစူတွေပေါ့နော်စူစူတွေကကြက်လို့ရှိရင်ဒီဗီဇာကြီးပေါ့ဗီဇာကြီးကကြက်လို့ရှိရင်တော့ဒီမှာသန်းစူစာကျင်းဆိုလို့ရှိရင် the single entry ပေါ့နော် single entry ဆိုလို့ရှိရင်ဒူဒီ3,000ဗီဇာကြီးရှိပါတယ်ဘုတ်စူစာကျင်းဆိုလို့ရှိရင် multiple entry ပေါ့နော် multiple entry ဆိုလို့ရှိရင်6,000ရှိပါတယ်ထုံးกว่าစာကျင်းကကြက်လို့ရှိရင်တော့ဒီ transit မဟုတ်ဘဲနဲ့ပေါ့နော်ဂျပန်လေဆိပ်မှာခဏနားရဲပြီးလို့ရှိရင်လေဆိပ်ရောက်တဲ့ချိန်မှာกว่าဒီအပြင်ခဏထမယ်ပေါ့နော်ပြီးတော့ခါကျမှနောက်လင်းဆက်စီမဲ့သူတွေဆိုလို့ရှိရင်ဒါထုံးกว่าစာကျင်းလို့ခေါ်တယ်ပေါ့နော်အဲ့ဒါကြလို့ရှိရင်တော့ဒီ8,000ပေးရပါတယ်နော်ဒါကတော့ကုန်ကြစီပြီးဖြစ်ပါတယ်
จะมารู้ดีวีซ่าเช่าอเมริกาอย่างไรซะไปเรียกค่าจ้างลูกเชียงวีซ่าจ้าเชียงไปลูกเชียงดีวีซ่ากงจ้าจีที่บ้านเราอะไรกงลงที่วีซ่าไปสู่ลูกเชียงดีวีซ่าเช่าพูดด้วยเป็นเสียงไม่ใช่สารนี้จะเช็คจีจีเอามาทีนั้นมาเช่าก็จ้าลูกเชียงนี่มาต่อพีดูฮันโซลอยู่บ้านเราได้รู้ได้สาเหตุสารนี้ผิดไปเลยวีซ่าไต่ปมามูดีไปด้วยบ้านเราอ่ะส่วนนี้จะมารู้ก็ที่มาเจ้าลูกเชียงตัวนั้นมาเด็กก็ที่เช่าเย็นนั้นมาเด็กก็บ้านเราตัวฮังกูกินเนี่ยเทสส่วนนี้กูเรียลูมิโอรีอัดด้วยบ้านเราจะมารู้ว่าเจ้าลูกเชียงฮังกูเกะชังกีเชดูฮันเวกูเกมบอกกูเรียมากาลาชินีไทยนี่ได้ทานงานจ้าตาริพี่ป่าเลยอาศัยจังหวัดอะไรมาทังกีเชเจสูรุษีที่กาลาดูปนอดีฟิซิฟิซาชักชินเนสูรุษีตอนนี้มาเชชูโซริสุบิชิป่าเลยอาจจะมาอะไรเล่นในไลน์ไหมในปีต่อเลยค่ะจังหวัดอะไรตัวที่มาปนอทังกีทังยงสูรุษีแต่พิซินเนเนตอเมตุรีปนอปีลูกชิ้นที่มาชินจุกชินพัมมุสูรุษีกูเยมีตาซูปีลูกชิ้นไม่สูรุษีกว่าเล็บตัวรามีบ่ปีนั้นทุกคู่จังหวัดอะไรที่มาตัวที่ควงควงปนอควงควงจะเล็บตัวรามีบ่ที่มาจังหวัดอะไรจังหวัดที่พิซินเนฟีซ่าเราไม่เปลี่ยวเราปนอดีตการจะมาเอาเมทายตัวเลยจะเป็นมาชีเดตุยสวยมิวสิวตอนเลยจะนับเชิดจะมาลุชินจุกชินพัมมุนพี่เด็กขาจะลุชินจะเป็นนางเงาเลยไปตัวจะนี่เดตุรีเลยชินนางนับเชิดจะมาลุจะมาที่ควงควงจะเอาไว้จะมาเปลี่ยวตอนมาพี่ไปยังต้องจะมาลุที่ชินจุกชินพัมมุนสุดเราจะเช็ดจีจีเอามาที่มาจีเมสุลุชินนั่นแปลว่ายังต้องรู้ว่าตากาที่พาสปอร์ตเนาะที่ยกวันสุดอาจารย์ตัวพาสปอร์ตไปว่าพี่ป่าเลยจะมาพาสปอร์ตรู้ว่าไหมรู้สิวีซ่าชินช่องโซ่ปะเนาะถ้าวีซ่าฟังพี่ป่าเลยวีซ่าฟังรู้ว่าไหมจะมารู้วีซ่าฟังจะเช็คในจีไลน์ไหมเนาะในจีเรียกจะรู้สิตัวที่มาวีซ่าแอปพลิเคชันฟอร์มทูเอนเตอร์ญี่ปุ่นสุดเราบอกว่าเลยถ้าก็ญี่ปุ่นนั่งเอาตัวบุตรถ้าวีซ่าเช่าได้ฟังปะเนาะมาปริ้นต์ตะขาเรียบเลยโอ้ตะขาเรียบปะเนาะที่คุณพี่ราษฎรมากูรู้ว่ารู้สิปริ้นต์ตะขาเรียบทั่วโลกอย่างไรปะเนาะที่มาส่วนนี้ปริ้นท์ทวีตอะไรค่ะจะพี่ยามากากูยังเนมพี่ยามเองปะเนาะพี่ลูกชิ้นดามุ้ยนี่พี่ยามเองพี่ลูกชิ้น nationality or citizenship ลูกชิ้นนั่งงานตาปะเนาะอะไรพี่ยามเอง ID number issue to you by your government ปะถ้าจะลูกชิ้นกูยังไม่ปงดิน number ที่พี่ใครนับพี่ไปพี่ค่ะจะ passport number พี่ลูกชิ้น place of issue ส่วนพยานในทวีตอะไรถ้าจะลูกชิ้น passport เนี่ยใส่เนี่ยเอาสารีพี่ยามพี่ไปพี่รอดีเอากูใส่จดหมายส่วนลูกชิ้น purpose of visit to Japan ปะ Japan เอาพาลูกตัวจริงอะไรปะไม่สุดที่สุดตัวยาวเล็บแต่ส่วนลูกชิ้น to visitrelative ถ้ามาโมลูชินทูวิซิตแฟนบ่เนาะแต่เงี้ยจริงๆสิตัวเลยอ่ะส่วนเรามีฮีโลชินยาเลยถ้ามาโมลูชินที่ได้แม้เลยตัดตัดส่วนลูชินเนาะวิซิตถ้ามาโมลูชินทัวร์ส่วนเรามีฮีโลชินยามาเลย intended length of stay in Japan สำหรับจะอินญี่ปุ่นมาพะเล่าจะจานิมเลยบ่เนาะกูนี่แม้เยอะสิตัวกูฮีโลชินยาบาร์เลยมาทับแป๊บจิทับแป๊บเซียบเซียบบ่เนาะ date of arrival in Japan ส่วนญี่ปุ่นยาวแม้เยอะ port of entry into Japan ส่วนญี่ปุ่นกว่าเพลย์ลิสต์กันในเว็บมาเลยญี่ปุ่นจะรู้สิมาโตเกียวต่อมาลาพี่รู้สิโอซาก้าต่อมาลาพี่ตะชาเผยต่อมาเลยบ่เนาะดีลิสต์ที่อ่ะก้วยนี่แหละဖြစ်တဲ့အတွက်ကြောင့်မလို့ကိုစိုက်ရောက်မယ်ကိုစိုက်ရောက်မယ်လေးစိတ်ပေါ့နော်အဲလေးစိတ်ကိုရေးပေးလို့ရှင်ရတယ်ဘယ်လိုရှင် name of ship of airline ကကြလို့ရှင်ကိုစီးမဲ့ airline ရဲ့နာမည်ပေါ့နော်ဒီလေးချောင်းလိုင်းရဲ့နာမည်ကိုရေးပေးလို့ရှင်ရမယ်ဘယ်လိုရှင် name and address of hotels or person with whom applicants intend to stay ကကြလို့ရှင်ကို name ဒီ hotel လိပ်စာကိုရေးခိုင်းတာဖြစ်ပါတယ်ဟာဒီဟာကြလို့ရှင် date and duration of previous stay in Japan ကကြရင်ကိုဂျပန်မှာအရင်တော့နေခဲ့ဘူးတာရှိလို့ရှင်ဘယ်နှရက်နေခဲ့တယ်ပေါ့နော်အဲ့ဒါကိုရေးခိုင်းတာဖြစ်ပါတယ်ဘယ်လိုရှင် your current residential address ဆိုလို့ရှင်အခုလက်ရှိနေထိုင်နေတဲ့လိပ်စာရေးခိုင်းတာဖြစ်ပါတယ်ကိုရီးယားမှာနေထိုင်နေတာဖြစ်တဲ့ကြောင့်မလို့ကိုရီးယားလိပ်စာကိုရေးပေးရတယ်ပေါ့နော်ဘယ်လိုရှင် current profession or occupation and position ဆိုရင်ကိုအခုလုပ်နေတဲ့အလုပ်ပေါ့နော်အလုပ်နာမည်ရေးပြီးလို့ရှင်ကိုရဲ့ယာတုအစဉ်ရေကိုရေးခိုင်းတာဖြစ်ပါတယ်အော် company နာမည်နဲ့ဒီယာတုရေးလိုက်လို့ရှင်လည်းရတယ်ပေါ့နော်တချို့ကျလို့ရှင်ကိုကဟိုဘယ်လိုပြောမလဲဒီမှာစက်ယုံမှာလုပ်နေရဆိုအဲ့လိုမျိုးမဟုတ်ဘဲနဲ့ပေါ့နော်အဲ့ကျလို့ရှင်ဒီစက်ယုံနာမည်ကိုရေးပေးတာတော့ကောင်းမယ်လို့ထင်ပါတယ်နော်ပြီးလို့ရှင် name and address of employer ဆိုလို့ရှင်ကိုယ့်ရဲ့အလုပ်ရှင်ရဲ့နာမည်ပေါ့နော်ဒီတတိယနာမည်ကိုရေးပေးလို့ရှင်ရပါတယ်ပြီးလို့ရှင် current or reference in Japan ဆိုလို့ရှင်ကိုယ်ဖိတ်ခေါ်တဲ့သူရှိအောင်မှာဒီကောမိသားစုတော့တွေ့ရဆိုလို့ရှင်မိသားစုတွေတယောက်ကကိုယ်ဖိတ်ခေါ်တာမျိုးတွေရှိမှာပေါ့နော်အဲဒီခါမျိုးမှာကျလို့ရှင်ဖိတ်ခေါ်တဲ့သူရဲ့နာမည်ရဲ့ပြီးလို့ရှင်ဒီ information ပေါ့နော်သူရဲ့လိပ်စာပြီးလို့ရှင်မွေးနေ့ပြီးတဲ့ခါကျရင်ကိုယ်နဲ့ဖာတော်ဆက်လဲပေါ့နော်ပြီးသူရဲ့အလောက်ကိုင်းပြီးလို့ရှင်သူရဲ့ဒီ nationality ပေါ့နော်ဒီနိုင်ငံသားကိုရေးခိုင်းတာဖြစ်ပါတယ်ပြီးတဲ့ခါကျလို့ရှင် inviter in Japan ဆိုရင်ဒါကျလို့ရှင်ဖိတ်ခေါ်ဖြစ်သွားပြီစစောကကျလို့ရှင် guarantor ဆိုလို့ရှင်အမခံတဲ့သူပေါ့နော်အမှန်တကယ်ကဟိုအမခံတဲ့သူနဲ့ဒီဖိတ်ခေါ်တဲ့သူနဲ့ကျလို့ရှင်ဒါပုံစံချင်းအတူတူပဲဖိတ်ခေါ်တဲ့သူကကျလို့ရှင်သူ
โอ้พี่ขอซานเนี่ยตะคาร์ได้ลาราปะเนาะอาม่าคันเนี่ยตัวจะรู้สิโอ้พี่ขอซาไม่ชีเว้นเนี่ยปะเนาะเอกูอ่ะกูญี่ปุ่นมานี่ได้ตอตึมากูบดูก็ financially ปะเนาะอะท่าปั่นปีเมย์ปีได้คาจะไอ้โหลปုံซันမျိုးปะเนาะเกาหลีมาจะรู้สิแล้วไอ้โหลမျိုးเว้ยปะเนาะโหกูเกาหลียောက်ได้คาจะรู้สิบดูอ่ะกูตัวกงจาซีขันมาแล้วไอ้โหลမျိုးนี่ตัวดิกรันน่ะปုံซันမျိုးเนี่ยตัวแท้ค้านน่ะได้ชีเย่ปะเนาะอดุดูว่าเว้ยกรันนามาเว้ยผิดๆดิอินไวเตอร์มาเว้ยผิดๆดิตะเนียมาโหพี่ขอได้สาชีเลยဆိုလို့ရှင်အဲ့ဒါကိုဖြည့်ပေးလို့ရှင်ရပါတယ်ပေါ့နော်အပြီးတဲ့ခါကျလို့ရှင်ဒီ remarks လို့ရှင် special circumstances if any ပေါ့ပေါ့တစ်ခုခုဒီမှတ်ချက်ရေးချင်တာမျိုးရှိလို့ရှင်ဒီမှာရေးပေးလို့ရှင်ရပါတယ်ပေါ့နောက်တစ်ခါသူရဲ့ question နေရှိရပေါ့နော် have you ever been convicted of a crime or offense in any country ဆိုလို့ရှင်နိုင်ငံနေလို့မို့ပြစ်မှုကျွလွန်မှုရရှိလားဒါမှမဟုတ်ရှင်နှင်ထုတ်ခံမှုရရှိလားပေါ့နော်အပြီးတဲ့ခါကျလို့ရှင် sentenced to imprisonment ဆိုလို့ရှင်ထောင်ကျဘောကပြစ်တံပေါ့ထောင်ကျဖို့ဒီပြစ်တံပေးခံရဘူးလားရှိလားပေါ့ 1 year or more in any country တနှစ်နဲ့အထက်ပေါ့နော်အာ be deported or removed from Japan or any other country for overstaying your visa or violating any law or regulation ဆိုလို့ရှိရင်အာဒီဂျပန်ဒါမှမဟုတ်တခြားနိုင်ငံတွေမှာပေါ့နော်ဒီ overstay လုပ်လို့အဲဒီလိုမျိုးဒီတည်နေနေနိုင်ငံနေခံလို့ပြောရမလားအဲအဲ့ဒါရှိလားဆိုပြီးမေးတယ်ပေါ့နော်ပြီးရခါကြလို့ရှိရင် be convicted and sentenced for a drug offense in any countryအားကြလို့ရှိရင်ဒီစီးပေါ့နော်မူးယစ်စီးတွေပါတယ်သုံးဆွဲလို့အဲ့လိုမျိုးဒီပြင်းနေတာခံရတာမျိုးရှိလားပေါ့အဲ့လိုမျိုးပေါ့နော်ဒီ engage in a prostitution so in that intermediation or solicitation of a prostitute for other persons ဒီ prostitution ဆိုတာကြလို့ရှိရင်ဒီပြည်တစားလုပ်ငန်းပေါ့နော်အဲ့လိုပြည်တစားလုပ်ငန်းတွေမှာပါဝင်ပသက်ဖူးတာရှိလားဆိုပြီးမေးတာဖြစ်ပါတယ်နောက်တစ်ခုကြလို့ရှိရင်ဒီ committedTrafficking in presence or incited or aided another to commit such an offense ပေါ့ဒီနောက်ဆုံးကကြလို့ရှိရင်ဒီလူကုန်ကူးတာနဲ့ပတ်သက်ပြီးတော့ဒီလုတ်ဖူးတာရေးပိုင်းရှိလာပေါ့အကုန်လုံးကတော့ဒီ no ဖြေမှရမယ်ပေါ့နော်ဒီ overstay တမဲ့ဟို no ဖြေဆိုလို့ရှိရင်လည်းဒီတိုင်းကြီး no တန်းဖြေအောင်ပေါ့နဲ့ကိုကတကယ်မလုတ်ခဲ့ဘူးဆိုတော့ရှိမှဒါ no ကဖြေလို့ရမှာဟုတ်အဲဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီမိကုန်းနေမိထားရှိရေပေါ့နော်ဒါလေးဖြေပေးရမယ် if you answer yes to any of the above question please provide relevant details ပေါ့တကယ်လို့ကိုကဒီမိကုန်းနေထဲမှာတစ်ခုခုကဒီ yes ဖြစ်နေတယ်ဟိုမှာ overstay နေခဲ့ဘူးတာမျိုးရှိရေဆိုလို့ရှိရင်ဘယ်လိုကြောင့်မျိုးကြောင့်နေခဲ့တယ်ပြီးဖြေနိုင်ငံမှာနေခဲ့တယ်အဲ့လိုမျိုးဟာတွေတော့ဒီအသေးစိတ်ရေးခိုင်းတာပေါ့နော်မရှိဘူးဆိုလို့ရှင်တော့အကုံနိုးချစ်ပေးသွားလို့ရှင်ရတယ်အကုံဖြည့်ပေးသွားပြီဆိုလို့ရှင်ဒီကိုဖောင်ရှောက်မဲ့ရက်ပေါ့နော် date of application မှာနေဆွဲရေးမယ်လို့ရှင် signature applicant မှာကျလို့ရှင်ဒီလျှောက်ထားသူရဲ့လက်မှတ်ထိုးမယ်ပေါ့နော်ဒါဆိုလို့ရှင်ဒါကဖောင်ဖြည့်တာပြီးဆုံးသွားပြီဖောင်ဖြည့်ရတာအနှက်မြက်တော့ပဲဖြည့်ရတယ်ဒါအရန်မခက်ဘူးပေါ့နော်ကျမတို့ဒီ US သွားတော့ကကျလို့ရှင်ဖောင်ကကျွန်မထင်စေမျက်နှာလောက်ဖြည့်ရတယ်ထင်တယ်သူကကျလို့ရှင်အင်တာနက်ကနေတခါတည်းဖြည့်ရဆိုရင်ပဲလေပေါ့နော်အဲ့ဆိုဒီဂျပန် visa ကဟိုပြောရမယ်ဆိုလို့ရှင်ရှောက်ရတာလွယ်တဲ့အထဲမှာပါတယ်ပေါ့နော်အဲ့ဆိုရင်ဒါကတော့ဒါဖောင်ဖြည့်တဲ့နည်းကိုပြပြပြေးသွားတာဖြစ်ပါတယ်ကျမတို့ဖောင်ဖြည့်ပြီးသွားပြီဆိုလို့ရှင်မနံပါတ်1ပြီးသွားပြီပေါ့နော်ပြီးနံပါတ်3ကကျလို့ရှင်စာချင်းအီးလို့မယ်ဆိုရင်ဒါဓာတ်ပုံတပုံပေါ့နော်ဒီနံပါတ်4ကကျလို့ရှင်ဟန်ကွန်ဖျွန်ဒူနုဆွန်ဘတ်ဖျွန်ဒီဂျပန်ကျတော့တင်မောနယ်လေးလာလို့ရတာဟုတ်အဲ့ခါကျလို့ရှင်သူကဒီတစ်ကက်ပေါ့နော်လေးဟာအတစ်ကက်လေးနဲ့လာမယ်ဆိုရင်အတစ်ကက်ပြီးတင်မောနယ်လာမယ်ဆိုရင်တင်မောတစ်ကက်ပေါ့နော်ဒီရောက်ဟာကင်ချုံမြုံဆိုကျလို့ရှင်ဒါ booking confirmation ကိုတောင်းတာဖြစ်ပါတယ်ဟိုကျမတို့ဒီလေးလက်မှတ်ဝယ်ရဲဆိုလို့ရှင် booking တင်ထားလို့ရှင်လေတော့ booking confirmation ထုတ်လို့ရတယ်လေနော်အဲ့ဆိုလို့ရှင်ဒီ booking confirm ဖြစ်တဲ့ဒီလက်မှတ်တစ်စောင်ပြရမယ်လို့ရှင်နံပါတ်5ကျလို့ရှင်일본도항경비지부능력을증명한아래중하나의자료아သူကဒီမှာကျလို့ရှင်ဒီကိုဂျပန်နိုင်ငံအောင်မှာနေမဲ့ပေါ့နော်အတော့တင်မှာကိုယ့်ရဲ့ဒီကုန်ကျစရိတ်ကိုကဘာဖြစ်နိုင်မယ်အထောက်ထားပြည်ဒီအောက်ကအချက်တည်းတဲ့တစ်ခုကိုပြခိုင်းတာဖြစ်ပါတယ်အော်ကိုယ့်ကိုဖိတ်ခေါ်တဲ့သူရှိတယ်ဆိုလို့ရှင်နော်ဒီဖိတ်ခေါ်စာနဲ့ဖိတ်ခေါ်စာကိုပြလို့ရှင်ရပါတယ်တခြားဟာထပ်ပြီးပြကြမလို့ပေါ့နော်ဒီမှာလည်းရေးထားတယ်일본측초청인도는신원보증인이신청인의도경비를전부부담하는경우는불필요아꼭ဖိတ်ခေါ်တဲ့သူကဒီကုန်ကျစရိတ်ဒီကုန်လုံးကိုသူကတာဝန်ခံမှမယ်ဆိုလို့ရှင်ဒီ document ကဒီပြစရာမလို့ဘူးပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှင်ပြရမယ့်ဥစ္စာကခုံကျုပ်ခီကွန်နဲ့ဘိုက်ကပန်ဆိုတုတ်ချုံမြန်ဆိုဒီကိုရီးယားရဲ့ဒီအစိုးရကဒီမှာထုတ်ပေးထားတယ်ပေါ့နော်ဆိုတုတ်ချုံမြန်ဆိုဆိုလို့ရှင်ဝင်ငွေဝင်ငွေ certificate ပေါ့နော်အဲ့ဒါပြရမယ်အဲ့ဒီဟာပြရမယ်ဒါမှမဟုတ်ပေါ့နော်ဦးနှင်းဖိုင်ကပဲခေါ်တဲ့နေရောက်စောတူနဲ့ထုံးကြံစာပုံဒီဖန်ကနေထုတ်ပေးတယ်ကိုယ့်ရဲ့ဒီ transaction record ဒါမှမဟုတ်လို့ရှိရင်ဒီဖန်စာအုပ်ပေါ့နော်ဒီဘယ်လိုပြောမလဲဒီဖန်စာအုပ်မှာကျမတို့ဒီထုံးကြံဂျုံနီလောက်တယ်မလားအဲ့ဒီခါမှာကျလို့ရှိရင်ထုံးကြံဂျုံနီလောက်ထားတဲ့ဥစ္စာကိုသူကဒီမိထုဆွဲပြီးတော့တင်လို့ရှိရင်ရပါတယ်အဲ့ဒါကျလို့ရှိရင်လေသူကဒီ Samgye Wolkan ဆိုတုံးလာစာပေါ့နော်ကျမရှောက်တော့ကျလို့ရှိရင်ကျမကဒီဖန်မှာသွားပြီးတော့ပေါ့နော်ရှောက်တဲ့နေ့ကနေဒီ back date ပေါ့နော်တုံးလာတွင်မှာကျမဟိုဖန်အတုံးစင်းရင်ပေါ့နော်ဒီအဝင်ထွက်စင်းအကုန်လုံးကျမထုတ်လိုက်တယ်အ
အရာကိုကျွန်မတွဲပြီးတင်လိုက်တယ်ပေါ့နော်အလွယ်ဆုံးကကြလို့ရှိရင်ဒီဖန်မှာသွားပြီးတော့ဒီကိုရဲ့အဝင်ထွက်စင်း3လစာကိုထုတ်တာတော့အလွယ်ကူဆုံးဖြစ်မယ်လို့ထင်ပါတယ်ဒီ document ကကြလို့ရှိရင်ပေါ့နော်ဖိတ်ခေါ်ရသူရှိရဆိုရင်တော့မလိုအပ်ဘူးဖိတ်ခေါ်ရသူမရှိဘူးဆိုလို့ရှိရင်တော့ဒီဖန်ကနေဒီ3လစာစင်းရဲ့အဝင်ထွက်ကိုထုတ်တာတော့ပို့ပြီးတော့ကောင်းပါတယ်ထုတ်တဲ့နေရာမှာကျွန်မရဲ့တွေ့ကြုံရဆိုလို့ရှိရင်ဖန်နေရကြလို့ရှိရင်သူကဒီ privacy issue ကြောင့်မလို့ပေါ့နော်သူနာမည်ကိုသူအပြည့်မပြအောင်ကျွန်မဆိုရင်တီတာထုံးဆိုရင်သူ TH ပဲပြတယ်နောက်ကစလုံးနေကုန်တော့သူ star နဲ့ပြတယ်ပေါ့နော်အဲ့ခါကျတော့တန်ရင်ကကြလို့ရှိရင်ဒါကိုသူကလက်မခံနာမည်အကုန်ဖော်ခိုင်းနေပေါ့နော်အဲ့ဆိုကျမတို့ကဒီဖန်ကိုနှစ်ခေါက်လောက်သွားလိုက်ရတယ်ဘာလို့ဆိုတော့နာမည်ကအပြည့်မပေါ်တော့ပေါ့နော်အဲ့အကြောင်းမူလို့ပေါ့နော်ဒီဂျပန်ဗီဇာရှောက်မဲ့သူတွေအနေနဲ့ပေါ့နော်ဒီဖန်စာကိုအဝင်ထွက်စရင်3လောက်ပြမယ်ဆိုလို့ရှိရင်ဒီဖန်မှာဒီ document ထုတ်တဲ့အချိန်မှာပေါ့နော်နာမည်အပြည့်ဖော်ခိုင်းမှာပြီးတဲ့ခါကျလို့ရှိရင်ဖန်အကောင့်ကိုလည်းအပြည့်ဖော်ခိုင်းပေါ့နော်ဒီ star တွေနဲ့မပြအောင်နဲ့ဆိုပြီးသူတို့တခါတည်းပြောပေါ့နော်ပြီးတဲ့ခါကျရင်ဒီစာရေးစာတန်းထုတ်တာဖန်မှာ2000လား3000လားမသိပေးရပါတယ်နော်ပြီးတဲ့ခါကျလို့ရှိရင်ချေဂျစ်ထမြန်ဆောဝမ်ဘုံအီထုံကကျလို့ရှိရင်ကိုယ့်ရဲ့အလုံးလုံးနေကြောင်ထောက်ခံစာကိုသူမူရင်တောင်းနေပေါ့နော်ကျမတို့ခုနောက်ပိုင်းဒီဖန်စာလုံးမယ်ဆိုလို့ရှိရင်လည်းဒီချေဂျစ်ထမြန်ဆောတွေပြရတယ်ပေါ့နော်အဲ့ခါကျတော့ကိုကဒီဂျပန်ကိုသွားခြင်းနဲ့ဟိုသွားဖို့ပြင်ဆင်နေရဆိုလို့ရှိရင်ကိုအလုတ်ရှင်စီကနေပေါ့ပေါ့နော်သူက format မရှိဘူးဒီဝန်ထမ်းတီဒီမှာအလုတ်လုပ်နေရဆိုတဲ့အကြောင်းကိုတထည့်ရတဲ့ရေးပေးပေါ့နော်ပြီးရခါကြလို့ရှိရင်လက်မှတ်ထိုးပေးဒါမှမဟုတ်လို့ရှိရင်ဒီစိုက်ရုံဆိုလို့ရှိရင်လည်းဒီစိုက်ရုံတစ်စိုက်တုံးလေးရှိမှာပေါ့နော်အဲ့လိုတစ်စိုက်တုံးမဲ့ရိုက်ပေးလို့ရှိရင်ရတယ်ပြီးရခါကြလို့ရှိရင်ဒီရေချက်ကကြလို့ရှိရင်ဟိုကျမတို့ဒီ form ဖြည့်ခဲ့တော့လို့မဲ့ပေါ့နော်ဒီအလေပတ်ဒါမှမဟုတ်လို့ရှိရင်လည်းဒီဘယ်လိုပြောမလဲဒီမိသားစုဒါမှဆွေမျိုးသားချင်းအဲ့လိုမျိုးတွေ့ရဆိုပြီးတော့အဲ့လိုမျိုးနဲ့ရေးလို့ရှိရင်ရပါတယ်နောက်ဆုံးကကြလို့ရှိရင်ကိုရဲ့ဒီကိုရီးယားနဲ့ထုတ်ပေးထားတယ်ဒီ ID card ရှင်းနောက်မိတ်ထူပဲဖြစ်ပါတယ်ဒါကကြလို့ရှိရင်မိသားစုဒါမှမဟုတ်ရှင်မိတ်ဆွေကိုသွားပြီးတော့ဂျပန်နိုင်ငံမှာတွေ့ဆုံတဲ့အခါသူတို့စီသွားရလဲပတ်တဲ့အခါမျိုးမှာဒါပြင်ဆင်ရမှာဖြစ်ပါတယ်နောက်တစ်ခုကကြလို့ရှိရင်ကျွန်တော်တို့ဒီခွမ်းခွမ်းပေါ့နော်ခွမ်းခွမ်းကကြလို့ရှိရင်ဒါဒီ visit ပဲဖြစ်ပါတယ်ဖိတ်ခေါ်ရသူမရှိဘူးကိုရင်သွားပြီးတော့ဂျပန်ကိုတက်တက်သွားပြီးလဲတာပေါ့နော်အဲ့အခါမျိုးမှာကြလို့ရှိရင် visa လျှောက်ထားဖို့အတွက်လိုအပ်တာတွေကတော့နံပါတ်1ဒီ passport အတူတူပဲဖြစ်ပါတယ်နံပါတ်2ဒါ visa ရှင်းချုံဆော့ဆိုရင် visa လျှောက်အောင်မဲ့ form ပဲပေါ့နော်ကျွန်မရှိမှာပြောခဲ့တာ ਨੇ အတူတူပဲနံပါတ်3ဒီစာချင်း email ဆိုရင်တပုံတပုံလိုအပ်ပါမယ်6လတွင်မှာရိုက်ထားတဲ့တပုံဖြစ်ရမယ်နော်ဒါပြီးရခါကျလို့ရှင်နံပါတ်4ရကျလို့ရှင်ဒီဟန်ကုံဖြောင်းတူနဲ့ဆမ်ဘတ်ဖြောင်းရေအားဟွာကင်းဆိုလို့ရှင် etiquette ပေါ့နော်နံပါတ်5ကျလို့ရှင်ဆိုတော့ဒီမှာကျလို့ရှင်သူကဖိတ်ခေါ်စာမရှိတဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကိုယ့်ရဲ့ဝင်ငွေကိုကိုယ်ပြကိုပြအောင်မှာဖြစ်ပါတယ်ဒီဖန်ကနေပေါ့နော်ဒီ3လစာအဝင်ထွက်စင်ရင်ကိုထုတ်သွားလို့ရှင်ရပါတယ်နံပါတ်တော့အပြည့်ဖော်ပြီးပြီးလို့ရှင်ဖန်အကောင့်နံပါတ်ပေါ့နော်အပြည့်ဖော်ပြီးပါဟို star တွေနဲ့မဖြစ်စင်းနေပေါ့နော်ပြီးလို့ရှင်နံပါတ်6ကကျလို့ရှင်သူကဒီမှာဒီချဲချဲရေကြောင်းဖြူဆိုလို့ရှိရင်ကွာဒီဂျပန်နိုင်ငံမှာပေါ့နော်ဘလိုမျိုးပလန်နေနဲ့လဲပတ်မလဲဆိုတာကိုသရေးခိုင်းတာဖြစ်ပါတယ်အသေးစိတ်ကြီးတော့ဖြေစရာမလိုဘူးပေါ့နော်ကျမတို့ဒီမှာကြက်လို့ရှိရင်လဲတော့ဒီ sample ပေးထားဖြစ်တဲ့ကြောင်းကျွန်မတစ်ချက်နှိပ်ကြည့်လိုက်မယ်ပေါ့နော်နှိပ်လိုက်တဲ့ခါကြက်လို့ရှိရင်တော့ဒီမှာ schedule of stay ပေါ့နော်ကိုဒီမှာဂျပန်မှာနေတဲ့အတော်တက်မှာကြက်လို့ရှိရင်ကိုလုပ်မဲ့ဥစ္စာပေါ့မဆိုရင် date ရှိမယ်ပြီးလို့ရှိရင် activity plan ရှိမယ် contact ရှိမယ် accommodation ပေါ့ date ကကြက်လို့ရှိရင်နေစေပြီးလို့ရှိရင် activity plan ကကိုဘာလုပ်မလဲပေါ့ contact ကကြက်လို့ရှိရင်ဆက်သွယ်လို့ရမယ်သူပြီးလို့ရှိရင် accommodation ကကိုဘယ်မှာနေမလဲပေါ့မဆေးရနေမယ်ဆိုလို့ရှိရင်10ချောင်းဖြည့်လိုက်လို့ရှိရင်ရတယ်မှာ3 4 5ရက်ဖြစ်နေမယ်ဆိုရင်3 4 5ရက်ပေါ့နော်ဖြည့်ရတာအရင်ကြီးမများဘူးကြည့်လို့ရှိရင်လွလွယ်လေးပဲပေါ့နော်ဒါဆိုလို့ရှိရင်အသေးစိတ်ကြီးတိဖြည့်ရမလို့ကိုအကျန်းဖြည့်လောက်ပဲဖြည့်လို့ရှိရင်ရတယ်ပေါ့နော်အဲ့ဖြည့်ပြီးတော့လို့ရှိရင်နံပါတ်ခွန်ကကြက်လို့ရှိရင်ဒီ ID card ရဲ့ရှင်းနောက်မိတ်ထူကိုတခါတည်းတွဲပြီးတင်လို့ရှိရင်ရပါတယ်ဒီမှာကြက်လို့ရှိရင်လည်းတောင်းတာစုစုပေါင်း9ခုပေါ့နော်ကျမရဲ့အတွေ့အကြုံများကျမကပြောချင်တာကြက်လို့ရှိရင်သူကအခုကဟိုဒီသွားပြီးလေပတ်တဲ့ချိန်မှာဆိုရှင်သူချဲကြီးကျုံမျိုးဆိုတောင်းနေပေါ့နော်ဒီခွန်ခွန်ကျက်လို့ရှင်သူချဲကြီးကျုံမျိုးဆိုမတောင်းဖြစ်နေရဒါပေမဲ့ကျမကတော့ဘလို့ပဲနေနေဗီဇာလျှောက်လို့ရှင်ချဲကြီးကျုံမျိုးဆိုကိုပြင်ဆင်စီချင်ပါတယ်ဘာလို့လဲဆိုတော့ကိုအလုပ်ရှိတယ်ဆိုလို့ရှင်ကိုဗီဇာရဖို့ပို့ပြီးတော့တည်ကြတာပေါ့နော်သူတို့အနေနဲ့လည်းဂျပန်သွားပြီးတော့ဒီလိုဒီ overstay မလုပ်ဘူးဆိုတာကိုပို့ပြီးတော့ confirm လုပ်နိုင်လို့ရှင်ကိုဗီဇာထုတ်ပေးနိုင်ချေပို့ပြီးတော့များလို့ဖြစ်ပါတယ်အားကြောင့်မို့လို့ဒီအလုပ်လုပ်နေကြောင်းထောက်ခံစာကိုပြင်ဆင်စီချင်တယ်ပြီးတဲ့ခါကျလို့ရှင်ဒီ schedule of stay ပေါ့နော် schedule of stay ကကျက်လို့ရှင်မိသားစုတွေစီသွားလေတဲ့ခါမှာမလိုအပ်ဘူးဒါပေမဲ့ကျမကတော့ဒီမိတ်ဆွေတွေစီသွားလေတဲ့အခါမျိုးမှာကျလို့ရှင်လက်ဒီရောက်တွဲပြီးတော့တင်စီချင်တယ်ဘာလို့လဲဆိုတော့ကဘယ်နဲ့ရက်နေမယ်ပြီးလို့ရှင်မိတ်ဆွေတွေနဲ့ဘယ်နဲ့ရက်တွေ့မယ်ပြီးလို့ရှင်ကိုဘာတွေလုပ်မလဲအဲ့ဒါလေးကိုအကျမ်းပြင်းတော့ရေးလို့ရှင်ဒါကပို့ပြီးတော့ဗောနော်ဗီဇာရဖို့အတွက်အလားအလာပို့ပြီးတော့များတာပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒါလေးဖြည့်စီချင်တယ်နောက်ဆုံးတစ်ခုကကျလို့ရှင်ဒီနှစ်ခုလုံးနဲ့မှမပါဘူးဗောနော်ဒါပေမဲ့လည်းကျမနောက်တစ်ခုတွဲပြီးတော့တင်စီချင်တာကကိုယ့်ရဲ့အတီအကောမိုဒေးရှင်းဗောနော်ဒီကိုဘယ်မှာနေမလဲဒီနေမဲ့ဟိုတယ်ဘုတ်ကင်ဟိုလေဒီhotel booking confirmation ပေါ့နော်အဲ့ဒါလေးပါတခါရယ် print ထုတ်စီခြင်းပါတယ်ပုံမှန်ကျမဆိုလဲတွဲပြီးတော့တင်တယ်ပေါ့နော်ဒီ hotel booking ကကျလို့ရှိရင်ကျမတို့ဒီအကူဓာတ်တို့ဘာတို့မှကျလို့ရှိရင်လွယ်လွယ်ကူကူကျမတို့ booking လုပ်လို့ရတယ်အဲ့ဆိုလို့ရှိရင်ကိုသွားမဲ့ရက်နဲ့ပေါ့နော် booking အရင်လုပ်ထားလိုက်ပြီးလို့ရှိရင် visa လျှောက်လိုက်နောက်ပိုင်းမှာမှကို hotel အပြောင်းလဲရှိရဆိုလို့ရှိရင်အဲ့ဒါကို cancel လုပ်ပြီးတော့နောက်ထပ် hotel တစ်ခုမှပြောင်းပြီးနေလဲဒါသည် no problem ပြဿနာမရှိဘူးပေါ့နော်ဒီလျှောက်တဲ့ချိန်မှာကျလို့ရှိရင်ဒီ hotel booking confirmation အထီပါ hotel booking confirmation စာရွက်စာတမ်းမှာတွဲပြီးတင်တာတော့ပို့ပြီးတော့ကောင်းနေလို့ကျမပြောချင်ပါတယ်အဲ့ဆိုလို့ရှိရင်ကျမတို့ဒီနောက်
ုံးပေါ့နော်ဗီဇာချောက်မယ်ဆိုရင်လိုအပ်တဲ့စာရေးစာတမ်းတွေကိုပြန်ပြီးတော့ပြောကြည့်ရအောင်ပေါ့နော်နံပါတ်1ကကျလို့ရှိရင် passport လိုအပ်မယ်ပေါ့နော်နံပါတ်2ကကျလို့ရှိရင် visa လျှောက်တဲ့ form လိုအပ်ပါမယ်နံပါတ်3ကကျလို့ရှိရင်ဓာတ်ပုံတစ်ပုံလိုအပ်မယ်နံပါတ်4ကကျလို့ရှိရင်ဒီ air ticket လိုအပ်မယ်ပေါ့နော်နံပါတ်5ကကျလို့ရှိရင်ဘဏ်အဝင်ထွက်စာရေးဒီ3လစာလိုအပ်ပါမယ်နံပါတ်6ကကျလို့ရှိရင်ဒီကျမတို့ဒီအလုပ်လုပ်နေကြောင်းထောက်ခံစာဒါမှမဟုတ်လို့ရှိရင်ဒီ schedule of stay ပေါ့နော်ကိုဂျပန်နိုင်ငံမှာနေစဉ်တော့တွေ့မှာဘာလုပ်မလဲဆိုတဲ့အကြောင်းအရာပေါ့နော်ပြင်နံပါတ်ခွန်ကကျလို့ရှိရင်ကိုရဲ့ ID card ရှေ့နောက်မိတ်ထူလိုအပ်ပါမယ်ဒီအချက်9ချက်ပြင်ကျမထပ်ပြီးတော့ပြင်ဆင်စီချင်တာကဒီရှေ့မှာလဲပါသွားတဲ့ document တွေဖြစ်တဲ့ဆိုပေမဲ့ဒီအလုပ်လုပ်နေကြောင်းထောက်ခံစာပေါ့နော်ပြီးတဲ့အခါကျလို့ရှိရင် schedule of stay ကျမပြင်ဆင်စီချင်တယ်နောက်ဆုံးတစ်ခုကကျလို့ရှိရင်ကိုနေမဲ့ပေါ့နော်ဒီ hotel ရဲ့ hotel booking confirmation ကိုပါကျမတွဲပြီးတော့တင်စီချင်ပါတယ်အဲ့ခါမှာကျလို့ရှိရင်ဒါ visa ရဖို့အတွက်ပို့ပြီးတော့ပေါ့နော်သူတို့ဒီ visa အတွက်ဒီစစ်ဆေးတဲ့အခါမျိုးမှာပို့ပြီးတော့ခိုင်းလုံစီမှာဖြစ်ပါတယ်ဒီအထက်ကျလို့ရှိရင်လည်းဒီကိုရီးယားနေပေါ့နော်ဒီဂျပန်ကိုအလဲပတ်သွားခြင်းတူတွေဒါမှမဟုတ်လို့ရှိရင်ဂျပန်မှာပေါ့နော်ကိုရဲ့မိတ်ဆွေဆွေမျိုးသားချင်းကိုရဲ့ချစ်သူပေါ့နော်အဲသူရောက်နေတဲ့အခါမျိုးမှာကွာဂျပန်ကိုသွားပြီးတော့လဲပတ်ခြင်းနေဆိုလို့ရှိရင်ကိုရီးယားမှာရှိရဲ့ဂျပန်တန်ရုံမှာဘယ်လိုမျိုးဗီဇာကိုလျှောက်ထားလို့ရလဲဆိုတဲ့ပတ်သက်ပြီးတော့ပြပြပေးသွားတာဖြစ်ပါတယ်ရှေ့မှာပြောခဲ့သလိုပဲပေါ့နော်အခုလက်ရှိမှာတော့ဒီကိုရိုနာအခြေအနေကြောင့်မဟုတ်လို့ဂျပန်တန်ရုံမှာကိုယ်တိုင်သွားပြီးတော့ဗီဇာလျှောက်ထားလို့ရမှာမဟုတ်သေးဘူးပေါ့နော်ဒီအေဂျင့်တွေကနေတဆင့်သွားမှာဖြစ်ပါတယ်ဒီအေဂျင့်တွေကနေသွားခြင်းနေဆိုလို့ရှိရင်တော့ကျွန်မတစ်ချက်ဒီအင်တာနက်မှာရှာပြီးတော့တင်တော့တင်ပေးမယ်ကျွန်မလည်းဒီအေဂျင့်ကနေတော့မသွားဘူးပေါ့နော်ဒါပေမဲ့လည်းဒီကိုရိုနာအခြေအနေပြီးဆုံးသွားပြီဒီကိုရိုနာကပုံမှန်ပြည့်ဖြစ်သွားပြီဆိုလို့ရှိရင်တော့ဒီဂျပန်တန်ရုံမှာအခုလိုမျိုးပေါ့နော်ကျွန်မပြောသွားတယ်ဒီစားရစားနေပြင်ဆင်ပြီးတော့လွယ်လွယ်ကူကူနဲ့ကိုရိုနာဗီဇာသွားပြီးတော့ရှောက်ထားကြည့်လို့ရမှာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကလည်းကျွန်မကိုဂျပန်ဗီဇာနဲ့ပတ်သက်ပြီးတော့မေးထားတဲ့သူအတွက်ကောပြီးတော့ဒီဂျပန်နိုင်ငံကိုအလဲပတ်သွားခြင်းပေမဲ့ဘယ်လိုသွားရမလဲမသိတဲ့သူတွေပေါ့နော်အဲ့လိုသူတွေအတွက်ကောဒီအထောက်အကူဖြူစီမယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုဖိုင်ဒီမှာကြက်လို့ရှိရင်လဲကျမဒီ US သွားထားတဲ့ဥစ္စာပေါ့နော်ဒီ travel blog လေးဒီကျမတင်ပေးဖို့ရှိသေးတယ်ဒီ edit လုပ်နေမှာပြီးသေးလို့ပေါ့နော်ပြီးရခါကြက်လို့ရှိရင်ဒီ US visa ရှောက်ချင်တဲ့သူတွေကြက်လို့ရှိရင်လဲ US visa ရှောက်နေအကြောင်းကိုကျမဗီဒီယိုဖိုင်တင်ပေးဖို့ရှိရဲပေါ့နော်ဒီ information လေးတွေကိုဒီလိုချင်တဲ့သူတွေကြက်လို့ရှိရင်ကျမ channel ကို subscribe လုပ်ထားပြီးတော့ဒီ channel မှာရှိတဲ့ပေါ့နော်ဒီခေါင်းလောင်းပုံစံပေါ့နော်ဒီ notification လေးကို on ထားလို့ရှိရင်ရပါတယ် notification on ထားတဲ့အခါကြက်လို့ရှိရင်ကျမဒီ video ဖိုင်တင်လိုက်တဲ့အခါကြက်လို့ရှိရင်တခါတည်းချက်ချင်းသိရတာပေါ့နော်ဒီနေ့ video ဖိုင်လေးလေအလုံးအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့နောက်ဗီဒီယိုဖိုင်မှာတွေ့မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်